အားလုံးပဲမင်္ဂလာပါခင်ဗျာ UK Match ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းရဲ့နီးပြZinedine Zidane ကကလပ်အသင်းမှာတောင်ပန်ကစားမ Eden Hazard နဲ့ Vinicius Junior တို့နှစ်ဦးကိုတွဲကစားနိုင်တယ်လို့ဆိုလိုက်ပါတယ်ကစားမနှစ်ဦးလုံးကဘယ်တောင်ပန်မှာကစားနေသူတွေဖြစ်ပြီး Zidane ကသူတို့ကိုအလှည့်ကျသုံးနေပေမဲ့ဒီနေ့ရာသီတွင်လက်ကျန်ပွဲစဉ်တွေမှာသူတို့နှစ်ယောက်ရဲ့အတွဲကိုတွဲမြင်ရပွဲရှိနေကြောင်း Zidane ကထုတ်ဖော်ကြေညာခဲ့တာပါ Eden Hazard ကတော့ Real Madrid အသင်းရဲ့ဦးစားပေးတောင်ပန်ကစားမဖြစ်ပေမဲ့ Vinicius Junior ကလည်းဒီနေ့ပိုင်းမှာခြေစွမ်းပြလာတာကြောင့်ပွဲထွက်ကစားခွင့်ရတဲ့ခြေစွမ်းမျိုးကိုပိုင်ဆိုင်ထားပြီးဖြစ်လို့သူတို့နှစ်ဦးကိုပွဲထွက်သုံးနိုင်ပွဲရှိနေကြောင်းလဲ Zidane ကဆိုခဲ့တာပါ Real ရဲ့တိုက်စစ်မှုဟောင်းတူဖြစ်တဲ့ Mijatovic ကတော့ကလပ်အသင်းတွေနဲ့ဂန်ဝင်ကစားသမားတွေပေါ်ဆက်ဆံနေမှုမျိုးကိုထပ်မံမလုပ်ဖို့သတိပေးပြောကြားလိုက်ပါတယ်Real ကတော့နောက်ခံလူ Sergio Ramos ရဲ့စာချုပ်တက်တန်းနဲ့ပတ်သက်ပြီးကလပ်အသင်းဘက်ကကာလရှည်ကြာတက်တန်းတို့ဖို့အစီအစဉ်မရှိတဲ့အပေါ် Mijatovic ကအရင်ကစားမဟောင်းတွေနဲ့ရှင်းပြီးနှိုင်းရှင်ပြောကြားခဲ့တာပါ Real ဟာအသင်းရဲ့ခံဝင်ကစားမတွေဖြစ်ကြတဲ့ Raul နဲ့ Casillas တို့နှစ်ဦးကိုတက်တန်းတို့မလုပ်ဘဲအလွယ်တကူခွင့်ပြုခဲ့တဲ့အပေါ် Mijatovic ကအဓိကထောက်ပြခဲ့တာဖြစ်ပြီး2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့အသင်းကောင်းဆောင် Ramos ကိုလည်းနောက်ထပ်ဒီလိုမျိုးအမှားမျိုးမလုပ်ဖို့နဲ့ကာလရှည်ကြာတက်တန်းတိုးသင့်တယ်လို့တိုက်တွန်းပြောကြားခဲ့တာပါ Real ရဲ့နီးပြZinedine Zidane ဟာမကြာမီချိန်တွင်စပိန်ကနေထွက်ပြီးပြင်သစ်လက်ရွေးစင်အသင်းကိုဂိုင်းတွယ်ဖို့ရှိတယ်လို့စပိန်နာမည်ကြီး AS သတင်းစာမှဖော်ပြလာပါတယ်ဒီနေ့ရာသီကုန်မှာ Real နဲ့ဖလားလက်မှတ်ဖြစ်ခဲ့ပါကဥက္ကဋ္ဌ Florentino Perez ကသူ့ကိုယာဒုကထုတ်ပယ်ပွဲရှိတယ်လို့သတင်းတွေထွက်ပေါ်နေသလိုသူ့ရဲ့အနာဂတ်ကလည်းမရေရာပဲဖြစ်နေတာပါဒါပေမဲ့ Zidane ကတော့2022ခုနှစ်ကမ္ဘာဖလားပြိုင်ပွဲပြီးရင်တော့ပြင်သစ်လက်ရွေးစင်နီးပြ Didier Deschamps ရဲ့နေရာမှာအစားထိုးပြီးလက်ရွေးစင်အသင်းကိုဂိုင်းထွယ်သွားဖို့စဉ်းစားထားပြီးဖြစ်ကြောင်း AS ကဖော်ပြခဲ့တာလည်းဖြစ်ပါတယ် Real ရဲ့မြို့ကန်ပြိုင်ဘက် Atletico Madrid ကလည်း Borussia Dortmund ရဲ့တိုက်စစ်မှု Mario Götze ကိုခေါ်ယူဖို့ပြင်ဆင်လာပါတယ်28နှစ်အရွယ်ရှိတဲ့ဂျာမန်ကစားမကိုတော့ Atletico Madrid ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မှာဖြစ်ပြီးသူ့ရဲ့ agent ဖြစ်သူနဲ့ဆက်သွယ်ဆွေးနွေးမှုတွေပြုလုပ်နေတာပါ Götze ကတော့ Borussia Dortmund နဲ့စာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့ကလပ်အသင်းကနေထွက်ခွာတော့မှာဖြစ်ပြီးသူ့ကိုလိုချင်နေတဲ့အသင်းတွေများစွာအတွက် Diego Simeone ရဲ့အသင်းကိုပြောင်းရွှေ့ပွဲရှိနေကြောင်းသူ့ရဲ့မိတ်ဆွေတွေကိုဝန်ခံထားပြီးဖြစ်ပါတယ်Atletico Madrid ကတော့ Mario Götze ကိုတနည်းလောက်ကယူရို2သန်းနဲ့ကမ်းလှမ်းထားပြီးဖြစ်ကြောင်းဖော်ပြထားတာလည်းတွေ့ရပါတယ်အင်တာမီလန်အသင်းကလည်းတိုရီနိုရဲ့တိုက်စစ်မှုဘယ်လော့တီကိုခေါ်ယူနေတယ်လို့ဆိုပါတယ်အီတလီသတင်းစာမခါဒိုရဲ့ဖော်ပြချက်အရအင်တာဟာယူရိုတန်း40တန်ကြေးရှိတဲ့အီတလီတိုက်စစ်မှုဘာလော့တီကိုအာဂျင်တီးနားလူငယ်တိုက်စစ်မှုလိုတာရိုမာတီနက်စ်နေရာမှာအစားထိုးဖို့ရည်ရွယ်ထားတယ်လို့ဆိုတာပါဘာစီလိုနာနဲ့အင်တာမီလန်တို့အကြားမာတီနက်စ်ရဲ့အယောင်းဝယ်ပြတ်ပြဲခဲ့ပါကသူ့ကိုခေါ်ယူမှာမဟုတ်ပေမဲ့တကယ်လို့ထွက်ခွာခဲ့ပါကသူ့နေရာမှာအစားထိုးနိုင်ဖို့ဘယ်လော့တီကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းကလည်းဘိုင်မြူနစ်ကနေထွက်ခွာဖို့ပြင်ဆင်နေတဲ့စပိန်ကွင်းလယ်ကစားမတီယာဂိုကိုခေါ်ယူဖို့ပြင်ဆင်နေပါတယ်29နှစ်အရွယ်ရှိတဲ့တီယာဂိုဟာ2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မှာဖြစ်ပြီးလီဗာပူးအသင်းကိုပြောင်းရွှေ့မယ်ဆိုပြီးသတင်းတွေများစွာထွက်နေသူပါဘာစီလိုနာအသင်းကတော့တီယာဂိုကိုရောင်းချခဲ့စဉ်တုန်းကဘိုင်ယန်မြူနစ်နဲ့သဘောတူထားတဲ့စာချုပ်ပါအချက်လက်အရသူတို့ရဲ့စပိန်ကွင်းလယ်ကစားမကိုပေါင်22.5 သန်းနဲ့ပြန်ခေါ်နိုင်ဖို့ရှိနေတာကြောင့်အဲ့ဒီစာချုပ်ကိုအသက်သွင်းပြီးတီယာဂိုကိုကက်တလန်ကလပ်ကိုပြန်ခေါ်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်Juventus အသင်းကိုရောင်းချဖို့စီစဉ်နေတဲ့ဘာစီလိုနာရဲ့ကွင်းလယ်ကစားမအာထော်မဲလိုကတော့သူ့အနေနဲ့ကက်တလန်ကလပ်ကိုပြောင်းရွှေ့လာခဲ့တာကနောင်တလုံးဝမရခဲ့ကြောင်းထုတ်ဖော်ပြောကြားလိုက်ပါတယ်ဘာစီလိုနာမှာအီနီစတာမက်ဆီတို့လိုကစားသမားတယောက်ဖြစ်ဖို့သူစ조사သွားမှာဖြစ်ကြောင်းနဲ့ဒီအသင်းကနေထွက်ခွာသွားမှာမဟုတ်သလို Juventus အသင်းကိုလည်းလုံးဝပြောင်းရွှေ့သွားမှာမဟုတ်ဘူးလို့သူ့ရဲ့အပြောင်းရွှေ့တွေပေါ်ညှင်းဆန်ခဲ့တာပါပြီးခဲ့တဲ့ရက်ပိုင်းတွင်ဘာစီလိုနာအသင်းကတော့ Juventus ကပေါင်82သန်းနဲ့ရောင်းချဖို့သဘောတူညီမှုရခဲ့ပြီလို့ဖော်ပြထားပေမဲ့ကစားမကတော့ CDA ကိုထွက်ခွာပြီးပြောင်းရွှေ့ကစားမှာမဟုတ်ဘူးလို့သူ့ရဲ့အပြောင်းရွှေ့တွေအားလုံးကိုအတီလေးညှင်းဆိုခဲ့တာပါChelsea သင်းရဲ့နီးပြ Frank Lampard ကလည်း Bayer Leverkusen ရဲ့ကွင်းလယ်ကစားမ Kai Havertz နဲ့သတင်းတွေထွက်နေပေမဲ့သူတို့အသင်းဘက်ကတော့တရားဝင်ကမ်းလှမ်းထားမှုမရှိဘူးလို့ဆိုလိုက်ပါတယ်။ Britain နာမည်ကြီး Sky Sports သတင်းဌာနရဲ့ဖော်ပြချက်အရအသက်20အရွယ်ရှိတဲ့ German ကွင်းလယ်ကစားမကိုတော့ Chelsea ဘက်ကပေါင်85သန်းနဲ့ပြီးခဲ့တဲ့ရက်သတ္တပတ်တွေအတွင်းကကမ်းလှမ်းခဲ့တယ်လို့ဖော်ပြခဲ့ပေမဲ့ Lampard ကညှင်းဆိုပယ်ချခဲ့တာပါ။သူတို့အနေနဲ့အပြောင်းရွှေ့အတွင်းမှာ Kai Havertz ကိုခေါ်ယူဖို့လှုပ်ရှားနေခြင်းမရှိကြောင်းဆိုခဲ့ပြီး Kai Havertz နဲ့သတင်းတွေအားလုံးကို
ညှင်းဆိုသွားခဲ့တာလည်းဖြစ်ပါတယ်။ Chelsea ရဲ့ကွင်းလင်ကစားမဂျော်ဂျင်ညိုရဲ့ agent ဖြစ်သူကတော့သူ့ရဲ့ကစားသမားရဲ့တန်ကြေးကိုဥရောပမှာဘယ်ကလပ်သင်းကမှခေါ်ယူနိုင်မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ Chelsea သင်းရဲ့ဒုတိယအသင်းကောင်းဆောင်လည်းဖြစ်ဝါရင်အတွေ့အကြုံရှိတဲ့ကွင်းလင်ကစားမတစ်ယောက်ဖြစ်တဲ့သူ့ကိုခေါ်ယူဖို့ပြောင်းရွှေ့ကြေးကမြင့်မားစွာပေးချေရမှာဖြစ်ကြောင်းနဲ့ဘယ်အသင်းကမှသူ့ရဲ့ပြောင်းရွှေ့ကြေးကိုပေးချေနိုင်ဖို့မရှိကြောင်း agent ဖြစ်သူကဆိုခဲ့တာပါ။ Chelsea ကတော့သူ့ကို Juventus ကိုရောင်းချဖို့ပြင်ဆင်နေပြီးပေါင်63သန်းရရှိပါကလက်လွတ်ပွဲရှိနေတာလည်းဖြစ်ပါတယ်။တခါ Manchester City သင်းရဲ့ဂိုးသမား Bravo ကလည်းရာသီကုန်မှာကလပ်သင်းကနေထွက်ခွာတော့မှာဖြစ်ပြီးသူ့အနေနဲ့ဘယ်သင်းကိုပြောင်းရွှေ့ရမလဲကဆုံးဖြတ်ချက်မချရသေးဘူးလို့ဆိုပါတယ်။အသက်38နှစ်အရွယ်ရှိတဲ့ချီလီလက်ရွေးစင်ဂိုးသမားကြီးကတော့ Arsenal သင်းကခေါ်ယူဖို့ကြိုးပမ်းနေချိန်သူ့အနေနဲ့အင်္ဂလန်မှာဆက်ကစားဖို့စိတ်ဝင်စားနေကြောင်းနဲ့သူ့ရဲ့မွေးရက်ကလပ်ချီလီကလပ်တွေကလည်းသူ့ကိုခေါ်ယူဖို့ဆက်သွယ်မှုတွေပြုလုပ်ထားတယ်လို့ agent ကအတည်ပြုခဲ့တာပါ။ Bravo ကတော့အင်္ဂလန် Premier League မှာကစားသွားဖို့စဉ်းစားနေကြောင်းနဲ့ Arsenal ရဲ့ကမ်းလှမ်းမှုအပြင် Premier League ကလပ်အသင်းချို့ရဲ့ကမ်းလှမ်းမှုတွေလည်းရရှိထားတယ်လို့ဆိုခဲ့တာပါ။ဝူဗာဟန်တန်အသင်းရဲ့နီးပြနူနိုဆန်တိုကတော့တောင်မန်ကစားမအဒါမာထရာအိုရီကိုဆက်ပြီးထိမ့်သိမ်းဖို့ခက်ခဲနေပြီလို့ဝန်ခံပြီးခဲ့တဲ့နောက်လီဗာပူးရဲ့နီးပြယာဂန်ကလော့ကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။24နှစ်အရွယ်ရှိတဲ့စပိန်တောင်မန်ကစားမကိုတော့လီဗာပူးဘက်ကပေါင်တန်း90လောက်နဲ့ခေါ်ယူခြင်းနေပေမဲ့ဝူဖ်သင်းကတော့သူတို့ရဲ့စပိန်ကစားမကိုပေါင်တန်း80လောက်ထိလိုချင်နေတာပါ။ယာဂန်ကလော့ကတော့လီဗာပူးကိုကြီးမားတဲ့ပြင်ဆင်ပြောင်းလဲမှုတွေပြုလုပ်ဖို့စီစဉ်ထားပေမဲ့ကလပ်အသင်းတွေနဲ့ကစားမချို့ကိုရောင်းထုတ်ပြီးပါကဝူဗာဟန်တန်အသင်းရဲ့တောင်မန်ကစားမအဒါမာထရာအိုရီအပြင်ကွင်းလင်ကစားမရူဗင်နာဗတ်စ်ကိုလည်းအရခေါ်ယူဖို့ပြစ်မှတ်ထားနေတယ်လို့ဆိုတာပါArsenal သင်းကတော့ Brighton နဲ့ပွဲပြီးမှပြဿနာဖြစ်ပွားခဲ့တဲ့လူငယ်ကွင်းလင်ကစားမ Matteo Guendouzi ကိုရောင်းထုတ်ပွဲရှိနေပါတယ်။ Arsenal ရဲ့နီးပြ Mikel Arteta က Guendouzi ရဲ့အပြုအမူကိုစိတ်ပြတ်နေပြီးသူ့ကိုရောင်းထုတ်ဖို့စဉ်းစားနေကြောင်းနဲ့ထိုက်တဲ့နဲ့ပြောင်းရွှေ့ခြင်းရပါကလက်ခံသွားပွဲရှိတယ်လို့ဆိုတာပါ။ Britain ထုတ် The Sun သတင်းစာရဲ့ဖော်ပြချက်အရ Guendouzi ဟာ Brighton နဲ့ပွဲအတွင်းမှာသူ့ရဲ့လောက်ခလစာနဲ့ Brighton ကစားမတွေရဲ့လောက်ခလစာကိုရှင်းပြီးပြိုင်ဘက်ကစားမတွေကိုနှိမ့်ချစွာပြောဆိုခဲ့မှုကို Arsenal ဘက်ကစိတ်ပြတ်နေပြီးသူ့ကိုရောင်းထုတ်ဖို့စီစဉ်နေတယ်လို့ဖော်ပြထားတာဖြစ်ပါတယ်Arsenal ဟာတစ်ချိန်တည်းမှာပဲဘာစီလိုနာရဲ့ကွင်းလင်ကစားမဖိလစ်ကိုတင်ညိုကိုခေါ်ယူဖို့အခွင့်အရေးရရှိလာခဲ့ပြီလို့ဆိုပါတယ်။ Daily Mail သတင်းစာမှာဖော်ပြချက်အရဘာစီလိုနာကသူတို့ရဲ့ကွင်းလင်ကစားမကိုအငှားစာချုပ်အဖြစ်ပေါင်9သန်းနဲ့ခေါ်ယူဖို့ကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့လောက်ခလစာကိုလည်းရှော့ပေးသွားမယ်လို့ဆိုခဲ့တာပါ။ဖိလစ်ကိုတင်ညိုကတော့ဘာစီလိုနာအသင်းမှာတပတ်လောက်ခပေါင်2သိန်းခွဲထိရရှိနေပြီး Arsenal အနေနဲ့ခေါ်ယူဖို့ကမ်းလှမ်းခဲ့ပါကပေါင်3သိန်းခွဲလောက်နဲ့ရနိုင်ပွဲရှိတယ်လို့သူ့ရဲ့ agent ဖြစ်သူဂျော်ရချီယန်ကလည်းထုတ်ဖော်ဝန်ခံခဲ့တာပါစပါးရဲ့ကွင်းလင်ကစားမအန်ဒွန်ဘီလီကလည်းသင်းရဲ့နီးပြဂျိုဆေမိုညိုနဲ့အဆင်မပြေဖြစ်ပြီးနောက်ရာသီကုန်မှာပဲကလပ်သင်းကနေထွက်ခွာဖို့ပြင်ဆင်နေပါတယ်25နှစ်အရွယ်ရှိတဲ့ပြင်သစ်ကွင်းလင်ကစားမကတော့ Tottenham Hotspur ကိုကလပ်စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ရောက်လာခဲ့ပေမဲ့ကလပ်သင်းမှာနီးပြဖြစ်သူဂျိုဆေမော်ညင်အပါအဝင်ပြဿနာများစွာဖြစ်နေလို့ဘာစီလိုနာကိုပြောင်းပွဲရှိနေတယ်လို့ဆိုခဲ့သလိုစပိန်ကလပ်ကလည်းသူ့ကိုစိတ်ဝင်စားဆဲဖြစ်နေတာကြောင့် Tottenham Hotspur ကနေထွက်ခွာဖို့ပြင်ဆင်နေတယ်လို့ဆိုတာပါ Manchester United ရဲ့နီးပြဆိုရှာကတော့ဒီနေ့ရာသီအတွင်းသူ့ရဲ့ကစားမလူစင်းဟာတောင်တင်းသုံးပုံစံကိုပြန်လည်ရရှိနေတယ်လို့ဆိုလိုက်ပါတယ်ဒါပေမဲ့အင်တာဗျူးတစ်ခုမှာတော့ဆိုရှာရဲ့လူစင်းကအတောင်တင်းဆုံးဖြစ်နေလို့ချန်ပီယံလူပွဲမှာပါဝင်နိုင်မလားဆိုတဲ့မေးခွန်းကိုတော့ဆိုရှာအနေနဲ့ကျွန်တော်တို့အသင်းကအတောင်တင်းဆုံးလူစင်းကိုပိုင်ဆိုင်နေပေမဲ့ပရီးမီးယားလိချန်ပီယံဖလားကိုစိန်ခေါ်နိုင်စွမ်းမှာတော့လီဗာပူးမန်ချက်စတာစီးတီးတို့ကိုရှင်နိုင်စွမ်းမရှိသေးဘူးလို့ဝန်ခံပြောကြားခဲ့တာလည်းဖြစ်ပါတယ် United ဟာကလပ်သင်းမှာခြေစွမ်းပြနေတဲ့ကွင်းလယ်ကစားမ Fred ကိုစာချုပ်တိချုပ်ဆိုဖို့ပြုလုပ်နေပြီဖြစ်ပါတယ်2028ခုနှစ်တုန်းကယူကရိန်းကလပ်ရှက်တာဒိုညက်အသင်းကနေပေါင်52သန်းနဲ့ပြောင်းရွှေ့လာခဲ့တဲ့ Fred ဟာဒီနေ့ရာသီအတွင်းခြေစွမ်းပြကစားနေသူဖြစ်သလိုဆိုရှာရဲ့အဓိကကစားမတစ်ယောက်ဖြစ်ပြီးပြိုင်ပွဲရဲ့ပွဲပေါင်း40မှာ2ဂိုးသွင်းပြီး4ဂိုးဖန်တီးပေးထားသူပါ United ကတော့ Brazil ကွင်းလယ်ကစားမကိုတပတ်လောက်ခပေါင်3,300ထိပေးပြီး2023ခုနှစ်တရှိမဲ့3နှစ်သက်တမ်းတိုးဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်Manchester United နဲ့ဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေတဲ့ Borussia Dortmund ရဲ့တောင်မန်ကစားမ Jadon Sancho အနေနဲ့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်ဖို့ဥရောပချန်ပီယံလိပြိုင်ပွဲတွေပြီးဆုံးမှဆုံးဖြတ်သွားမယ်လို့ဆိုလိုက်ပါတယ်။ Sancho ဟာ Premier League က Manchester United နဲ့ Chelsea သင်းတွေကိုပြောင်းရွှေ့မယ်လို့သတင်းတွေထွက်နေသလိုဥရောပထိပ်တန်းကလပ်တွေကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါ။သက်20ရွယ်ရှိတဲ့အင်္ဂလန်တောင်မန်ကစားမကတော့သူ့အနေနဲ့ Premier League ကိုပြောင်းရွှေ့ဖို့စိတ်အားထက်သန်နေသလို Borussia Dortmund ဘက်ကလည်းရောင်းထုတ်ပွဲရှိနေလို့ဆန်ချိုဟာနွေရာသီမှာထွက်ခွာပွဲရှိတယ်လို့ဆိုခဲ့တာပါဒါပေမဲ့ကစားသမားဖြစ်သူကိုယ်တိုင်ကဥရောပချန်ပီယံလိဝင်ခွင့်ရမယ့်အသင်းကိုသာပြောင်းရွှေ့သွားမယ်လို့တည်ပြုဆုံးဖြတ်ထားပြီးဖြစ်ပါတယ်
PSG အသင်းကလည်းဒီနေ့ရာသီတွင်ဥရောပချန်ပီယံလိပြိုင်ပွဲကိုအကြယူနိုင်ဖို့ပြစ်မှတ်ထားနေတယ်လို့ဆိုပါတယ်အသင်းရဲ့အဓိကအသင်းကောင်းဆောင်နောက်ခံလူတီယာဂိုဆေးဘာနဲ့တိုက်စစ်မှုခဗာနီတို့နှစ်ဦးကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုခဲ့သလိုသူတို့နှစ်ဦးကလည်းကာလာတိုစာချုပ်မျိုးတက်တန်းတိုးခြင်းမရှိလို့ဥရောပချန်ပီယံလိပြိုင်ပွဲမှာသုံးနိုင်ဖို့ခွင့်ရမရှိတော့ပေမဲ့သူတို့ရဲ့အသင်းကချန်ပီယံဖြစ်နိုင်စွမ်းရှိတယ်လို့ဆိုတာပါ PSG ရဲ့ကွင်းလယ်ကစားမ Verratti ကပြိုင်ဘက်အသင်းတွေနဲ့ရှင်ရင်ကျွန်တော်တို့အသင်းကပွဲပတ်မှုတန်လဲအများစွာယုံနေပြီးဒီနေ့ရာသီဥရောပချန်ပီယံလိပြိုင်ပွဲက PSG အတွက်အခွင့်အရေးဖြစ်နေပြီလို့ဥရောပပြိုင်ပွဲပုံကိုသုံးသပ်ခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ